ကျွန်တော်ရောစူပါမန်ရတာစူပါဘေးဘီပဲဖြစ်ပါရဲ့စူပါမန်ရတာဆိုတဲ့အတိုင်းပဲကျွန်တော်တော့မယ်မစ်ရှင်ကတော့ကဘာကြီးကိုကောက်ွယ်ပေးရမယ်ပေါ့ဗျာကျွန်တော်ကဘေးစူပါမန်ရတော့ကျွန်တော်ပြန်သွားရင်ဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော်ဒီနေ့မှာတော့ကျွန်တော်နေဒီယူလေးကိုကောက်ွယ်ပေးရမယ်ပေါ့ဗျာဒီမျိုးထဲမှာနေထိုင်တဲ့မျိုးသူမျိုးသားတွေအားလုံးကိုကူညီပေးရမယ်ဆိုတော့ဟာဟို
这嘛先用不完了，先用不完了，俺先过年那当天吃嘛哎，过年不要嘛不花，哟哟哟哟花，啥个子？哟花，我不要得罪你，我不要的。哦，对，你告诉侬，哦，明啦，明天过年那一天呢，你要得要啦，明天过年，俺书包没打算没丢啦，哇哈哈哈哈。给你哦哟哦喵啊飘哦飘带多嘞，对面的还搞么逼嘞？你逼了路面面停了还搞么逼嘞？那是哟吼吼吼吼吼！哎，你咋还把我东北那边？有一个一直在听你说哟，你玩偏多哎！哦哟，我被我拉了走。哦哟，我飘少干多还搞，哦喵喵哦哟，我对着爸爸啦，给他对面的。